အားလုံးပဲမင်္ဂလာပါခင်ဗျာ။ Audio Power Channel မှာကြိုဆိုလိုက်ပါတယ်။ဒီနေ့ဖတ်ပြပေးမယ့်စာအုပ်လေးကတော့ဆိုင်းဆရာကြီးဦးအောင်သင်ရဲ့သူ့အတွေးကိုမြင်ဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်။လောက်ရမှာကိုကြိုက်။ကိုကြိုက်တာလောက်ရခြင်းသည်ဖြွှင်မှုကိုမပေး။ကိုလောက်ရမည်ကိုကြိုက်ခြင်းကသာဖြွှင်မှုကိုပေး၏။ Sir James Ambury.အထက်ပါဆုံမိန်ကလေးကိုတွေ့ခဲ့ရသည်မှာနှစ်ပေါင်း40ကျော်ခဲ့ပါပြီ။စပီးတွေ့လိုက်စဉ်က One has to do ကိုကျွန်တော်စိတ်ထဲကကိုလှုပ်တင်တာကိုဟုနားလည်နေခဲ့ဒီကိုလည်းတတိယနေမိပါသည်။ယခုတော့ဖြင့်ကိုလှုပ်ရမည်ကိုဟုဘာသာပြန်ဆိုလိုက်ပါသည်။နှမျိုးလုံးတင့်တီတာဟုလည်းတွေ့မိပါသည်ကိုကြိုက်တာလုံနေရရင်ပြောတာပဲဟုကျွန်တော်တို့ပြောလေရှိကြသည်ဆာဂျိမ်းစ်ဘာရီကတော့လောက်ရမှာကိုကြိုက်လာမှပြွှင်မှုဟုပြောလိုက်သည်တူမီယောင်နဲ့အလွန်ကွဲပြားသောစကားလေးဖြစ်သည်ကျွန်တော်ဘဝကိုကျွန်တော်ပြန်ပြီးစဉ်ချင်းကြည့်မိသည်ကျွန်တော်ကเจ้าဆရာတယောက်ဖြစ်ပါသည်နောက်မှစာဖတ်စာရေးကိုလည်းဝါဒနာပါတီနဲ့စာလေးပေလေးရေးလိုက်တော့ကြောင့်စာရေးဆရာတယောက်အဖြစ်နာမည်ရလာခြင်းဖြစ်သည်ကျွန်တော်เจ้าဆရာလုပ်နေရခြင်းကိုအလွန်ကြိုက်သည်ကလေးတွေကိုစာသင်နေရလျင်အလုပ်လုပ်နေရသည်ဟုမခံစားမိကိုကြိုက်တာလုပ်နေရတော့ကြောင့်ဘဲဝါဒနာပါသူဖဲရိုက်နေရလျင်မညောင်းသလိုငါးများဝါဒနာပါသူငါးများနေရလျင်အချင်းကုံမန်းမတည်တယ်လို့အမဲလိုက်ဝါဒနာပါသူအမဲလိုက်နေရလျင်ပင်မန်းတည်ဟုမအောင်မေ့တယ်လို့ကျွန်တော်လဲကလေးတွေကိုစာတင်နေရလျင်ပြောနေသည်သာဖြစ်နေတော်သည်ထို့ကဲ့သို့စာတင်နေချိန်မှသာမဟုတ်ကိုတင်ရမည့်စာတွေကခက်ခဲပွေလီသည့်အကြောင်းအရာလေးများကိုတွေးလိုက်လျင်ကိုယ်တိုင်ရှင်းရှင်းလင်းလင်းနားလည်အောင်တွိုင်းလာရင်နေရင်ထိုင်ရင်ကိုပဲအာထုတ်ကြံစနေမိတဲ့သည်ကိုရာရှင်းရှင်းလင်းလင်းနားလေလိုက်ပြန်တော့လေကလေးတွေကိုဘလို့ပြန်ပြီးတင်ပေးရမည်ကိုစဉ်းစားကြံစနေမိတဲ့ပြန်သည်စပိဟောပြောဝင်းများတွင်ကျွန်တော်ဤဟောပြောချက်များကိုကြိုကြောင်ရှင်းလင်းသည်ဟုပြောကြပါသည်ချေဦးညိုဆိုလျင်သူ့နောက်ကစင်မောတည့်ရမည်ကျွန်တော်ကိုအလွန်ခက်ခဲတိမ်မွေ့တဲ့အလင်္ကာရတသဘောတွေကိုနားထဲဆုပ်သွင်းလိုက်တယ်လို့ပြောနိုင်တဲ့ဆရာဦးအောင်သင်စသဖြင့်မှုန်ပေးခဲ့တတ်ပါသည်ထို့အချက်ကိုဆရာကြီးဦးတော်စင်းနဲ့ဆရာဦးဆန်းထွန်းတို့ကလည်းကျွန်တော်ကိုကြည်မွန်းဖူးပါသည်ကျွန်တော်ဝမ်းသာမိပါသည်ဂုဏ်လဲယူမိပါသည်ဤဒီမှာကိုယ်လို့ရမည်ကိုကြိုက်နေခြင်းဤကျေးဇူးပေတကားဟုလဲစင်ခြင်းမိပါသည်ကျွန်တော်တသက်တာเจ้าဆရာအလုပ်ဖြင့်အသက်မွေးလာခဲ့သည်မှာမှန်ပါသည်သို့သောအလုပ်လုပ်နေသည်ဟုမအောင်မေ့မီပဲအလကားနေရင်ကိုကြိုက်တာရှောက်လို့နေပြီးပတ်စံအချောင်းရနေတယ်လို့ဖြစ်တော့ကြောင်းတကယ်ပျော်နေမိပါသည်ယခုလဲဒီစာတော်ကလေးရေးလိုက်ပြီးတော့ကျွန်တော်ပြောသွားမိပြန်သည်ပါရမီဆိုတာလူတွေကကျုပ်ကိုပါရမီရှင်မဲရဲ့လို့ချီးကျူးတတ်ကြတယ်ကျုပ်မှာပါလာတဲ့ပါရမီကိုပြောရရင်ပြဿနာတစ်ခုကိုကင်တွယ်ရပြီဆိုရင်ကြာကြာနာနာကျုပ်လစ်လာတယ်နိမ့်နိမ့်ညံ့ညံ့မျက်မှောက်ပြူနေတယ်ဆက်ဆက်နေသည်များတွေကိုမွေနောက်စူးစမ်းပြစ်တယ်ကျုပ်စိတ်ထဲမှာဒါဆိုဒါပဲရှိတယ်ကြိုးပမ်းအောင်မြင်လိုက်ရင်လူတွေကပါရမီရဲ့ကျေးဇူးလို့ဆိုချင်ကြတယ်အလုံနဲ့အတွေးရဲ့ကျေးဇူးပါပဲအလက်ဇန်ဒါဟာမီတန်အလက်ဇန်ဒါဟာမီတန်မှာအမေရိကန်နိုင်ငံရေးခေါင်းဆောင်တဦးဖြစ်သည်အမေရိကန်ပြည်လွတ်မြောက်မှုဒေါ်လန်ရင်အတွင်းကဘိုချုပ်ကြီးဝါရှင်တန်၏အတွင်းဝင်ဖြစ်သည့်အပြင်
Yotong type wearing, yo yo chunjun, say ye swan ye, piagetti. Lay yo ye yo, nalo ye ba tu chundo, kongsan a pie, jozo kebati. Tu e zagama, lungeri a dwe, along a portando zagali to compi me who, tin loja, kong no, tempia laya chin chipati. Parmi so di ma, tita swan ye to coo. Matemiba, Jatana de Kugo, Twilai be sole, Sale di se, Twale di se so de lo, Mimi sego, Nitan nine yen di gobe, Parami who, Conai me who, the ball bound me vadi. Yen nido, Ludi yaudi, To a kite danwe, Ye vega, Lumyo ye ma, the ba, a cha, pago ma, the dimia nine the ghetto. Mimi Jansi Nedi Pyatana Ma Daba Acha Pa Jaungu Ma Tati Meyabe Nenai Mbu Sodhi Maga Alun Alungu Khajau Majakana Tati Piumi Vadi Thodo Saiku Nita Nanyin Tani Aapye Takure Do Sai Aapye Tha Nanyin Ngobe Parami Thudihu Soya Parami Dage Thujundo Durodi Tazuelala, Jansi, Nidati, who, Timbi Badi, Chano Korai, Chobudu Diago, Piava Suni, Siazo Jigo, Pama Piaje Madi, Chano, Siazo Gine, Adolego, Yenini, Nige Buadi, Nobe Suya, Wutu Romiago, Pada Piani Zinga, Tusi Yalai Lien, Tupian Sonidi, Wutu Janguda, Saga Sabi, Pioni Depati, Sovazo, Sisko Miogua, the Teji, Pada Piani Zinga, Siasi, Yadua Lighting, To Wutu Janguda, Pioni Depati, Wutu Nai Pado, Ludabo, Ludabawa, Sai Dui, Loka Mi, Boa Mi Nogo Totabi, Pioni Li Shibadi. To do, we do rag a biago, shinny zing ale, seazi yotwa lady, we do rag a jamuda, yega moga, pyota padi, palito nidango, shinny dole, to jango, seatan twalai, jani yadati, patamaro, janole, a mamatin shiba didi, now doma, sea a lot of cuckoo, low navy sully. To low ten eye, Saint Nin Nida John, Tirita, Milavadi. To do Saint Mugo, Pine San Yamalueva. Pirigato, Yamavia Miaru in Duyadi. Nebando Lodo, Say Shidi Piri, Sora Muha, Tamugo Kojimbe, Pipe Lemi. Romantism ne, Realism the Bogo, Pietane, Pieta Darihu, Siaga, Pio Lido. To do Lene. Titi Mimi Shinan Lu, Chano Lando Aung, and all Mibadi. Yaku Pian Sinsaji Lido, Dwayin Lion, Sayin Taoyin, Dwichan Nido Changda, Tilu Zagamu, Don Nain Birabehu, Aung Mim Mibadi. Chano Kurigo Bioya Lienle, Hopio Mune Patayui, Mimi Hopio Mi, Chang Ya Tiko, Taba, Say Yakan Ayon Twingo Yalien, Ayon Let Twinain Lien. To do Chaja Aumindigo, do ya le shibadi? A to the pien, Chanda Lungemia, a tapa, Alexander Hamitan e, Sagago, De Chaza Sinjin Chia, Taiton Jemadi, Sami Wego, to do Chunjo, Aumin Jadumia, Pawa Padami Padumia, Pena Padami Padumia, who, Shishi Pawarigo, Lambi Maduizi Jemma, Padami Pawa di Solin. Seiko, Nitan Nizuan Shidi Gobin, Parami Hu, Kone Jim Chichang, Yonji Jazi Chimadi. Sia Zojirulu, Poku Miama, Ade Dego, Jan San Nijaya Chimpiati. Chanda Miabo, Mimi Ruga, Ade Jan San Nia Jimaho, Achadu Mia, Jan San Tabi Rogoda, Mimi Ruga. Nalea, Ato Yachim Chitojang. Take a down, say, Aro, Uti Loga, Biotalo,
ိတ်ကိုခရောင်းကြိုက်ကြည်စမ်းပါဟုတိုက်တွန်းလိုက်ရပါသည်လူမိုက်လက္ခဏာလူမိုက်ကိုသိရသောလက္ခဏာ6ပါးတို့ကအကြောင်းမဟုတ်ဘဲအမျက်ထွက်ခြင်းအကျိုးမရှိဘဲစကားဆိုခြင်းတိုးတက်မှုမရှိဘဲအပြောင်းလဲပြုခြင်းရည်မှန်းချက်မရှိဘဲစူးစမ်းခြင်းတစိမ့်ကိုယုံစားခြင်းနဲ့ရန်သူကိုအဆွေခွင်မွန်းဟုထင်စားခြင်းတို့ပေသည်အာရက်စကပုံအထက်တွင်ဖော်ပြလိုက်သောအာရက်စကပုံလေးကိုကျွန်တော်မကြာခဏတတိယမိတက်သည်မိတ်ဆွေများကိုလည်းမကြာခဏရွတ်ပြမိဘူးသည်အထူးသဖြင့်အကြောင်းမဟုတ်ဘဲအမျက်ထွက်ခြင်းဟူသောအချက်နှင့်အကျိုးမရှိဘဲစကားဆိုခြင်းဟူသောအချက်တို့သည်ကျွန်တော်တို့အတန်အသင့်ပုံမိုလိမ္မာလာစေသည်ဟုထင်မိသည်အကြောင်းမဟုတ်ဘဲအမျက်ထွက်ခြင်းဟူသောစကားကိုကျွန်တော်မကြာခဏစဉ်စားကြည့်မိပူသည်အမျက်ထွက်သည်ဆိုသည်ကလေးကအမျက်ထွက်เสียအကြောင်းတော့ရှိရပေမည်ပေါ်ယခုဤစကားပုံတွင်ဆိုလိုသည်ကမဖြစ်စလောက်အသေးပွဲများကြောင့်အမျက်ထွက်ခြင်းကိုဆိုလိုသည်ဟုကျွန်တော်ကောက်ယူမိပါသည်ကျွန်တော်တို့ပတ်ဝန်းကျင်တွင်မဖြစ်စလောက်အသေးပွဲကလေးများအထွန်းအမျက်ထွက်တတ်ကြသူများတွေ့ရကြပူပါသည်ထို့သောသောသူများသာမဟုတ်ကျွန်တော်တို့ကိုယ်တိုင်ပင်လည်းလဲတခါတည်းရန်တွင်ထိုကဲ့သို့မဖြစ်စလောက်အသေးပွဲကိစ္စလေးများအထွန်းအမျက်ထွက်ခဲ့မိသောကြောင့်ပြန်လည်စဉ်းစားမိတိုင်းရှက်ရသောမိမိကိုမိမိရှုပ်ချမိသောအဖြစ်ကလေးများကိုကြုံခဲ့ကြရပူပါသည်အကြောင်းမဟုတ်ဘဲအမျက်ထွက်ခြင်းဟူသောလူမတ်အင်္ဂါကိုတတိယချင်းကြောင့်ကျွန်တော်စိတ်ချမ်းသာရာရပုံလေးကိုပြောလိုက်ခြင်းပါသည်ကျွန်တော်တို့ရှင်းဟောင်းမြန်မာစာပေများတွင်မျက်ကြုပ်ကိုယ်တန်ဟူသောအမျက်ထွက်သောရံညိုးဖွဲ့မိတတ်သောအကြောင်းတရား၉ပါးကိုမကြာခဏညွှန်လေးရှိကြပါသည်ထိုမျက်ကြုပ်ကိုယ်တန်တွင်နောက်ဆုံးအချက်မှာအရာမဟုတ်သည်၌အမျက်ထွက်ခြင်းဟုဆိုပါသည်မိုးရွာလိုက်လျင်အရေးထဲမှာဒီမိုးကလည်းဆိုတာမျိုးလေတိုက်လိုက်လျင်ဟာဒီနေကလည်းငတ်နယ်ဆိုတာမျိုးကိုဆိုလိုခြင်းဖြစ်ပါသည်ခလုတ်တိုက်မိလျင်လည်းခလုတ်တိုက်မိရမလားဟုဆဲရေးပစ်လိုက်တာမျိုးကိုအရာမဟုတ်သည်၌အမျက်ထွက်ခြင်းဟုဆိုပါသည်ဖျားဟောဟိကေရင်ပါတော်တရားဖြစ်ပါသည်ကျွန်တော်ကိုယ်တိုင်မကြာခဏဂျုံရတတ်သည်ကတော့အရေးတကြီးသွားခြင်းလာခြင်း၍ဘတ်စကားဆောင်နေခြင်းဘတ်စကားမလာနိုင်သောကြောင့်ဘာမျှအကြောင်းမဟုတ်ဘဲစိတ်ထဲကဘတ်စကားတွေကိုဆဲနေမိခြင်းဖြစ်ပါသည်ဘတ်စကားလာလို့တက်စီးပြီးနောက်စပယာကလူဆောင်ပြီးအော်ဂါဟိကာလူခေါ်နေလျင်ဘာရဲ့မဟုတ်စပယာကိုဒေါသဖြစ်ပြီးစိတ်ထဲကဆဲနေမိခြင်းဖြစ်ပါသည်ဤတီတို့မှာအရာမဟုတ်သည်၌အမျက်ထွက်ခြင်းဟုကျွန်တော်မှတ်ယူပါသည်ထို့သို့သောအခိုက်အတန့်များ၌ဤစကားပုံကိုတတိယလိုက်မိလျင်ကျွန်တော်အမျက်ငိမ့်တလုံးလုံးဖြစ်သွားတတ်ပါသည်စာဖတ်သူကိုလည်းကျွန်တော်လိုတတိယမိစေရန်တင်ပြရခြင်းဖြစ်ပါသည်စာဖတ်သူကထိုသို့သောဆင်ခြင်မှုမျိုးရှေးကလေးကရပြီးဖြစ်နေလျင်တော့ကျွန်တော်ထက်အတိရင့်နေသူဖြစ်သောကြောင့်ကျွန်တော်ကလေးစားရပါတော့မည်နောက်တစ်ခုကအကျိုးမရှိဘဲစကားဆိုခြင်းဟူသောအဆုံးအမဖြစ်ပါသည်ကျွန်တော်ခန့်ငယ်ငယ်ကအလုံးစကားများသောလူငယ်တယောက်ဖြစ်ခဲ့ဘူးကြောင့်စာဖတ်သူရိပ်မိနိုင်ပါသည်အသက်အရွယ်လေးရလို့လူလက်ပိုင်းရောက်လာတော့စကားပြောသည်ကိုကျွန်တော်သတိထားရကောင်းမှန်သိလာပါသည်ထိုစကားပုံလေးကိုတွေ့ခဲ့မိသည်မှာနှစ်ပေါင်း20ခန့်ရှိပါပြီလူမဲ့အင်ကဆိုလိုက်ကလေးကကျွန်တော်အတော်လေးလန့်သွားလိုက်မိသည်မှာအမှန်ဖြစ်ပါသည်ငယ်ချင်းငယ်ဆွဲဗီဇဆိုသည်မှာဖြောက်ရတာအလွန်ခက်ပါသည်ထိုစကားပုံကိုတွေ့လိုက်ပြီးသည့်နောက်မှာလဲအကျိုးမရှိဘဲစကားကိုမဆိုမိအောင်ထိမ့်ပါသည်သို့သောဗဇက်က
အလွန်ကိုပြောခြင်းမိတတ်ပါသည်ယနေ့တိုင်းပဲဆိုပါစို့သို့သောမပြောမီဒီစကားပုံလေးကိုတတိယလိုက်မိလျင်တော့ထိမ့်လိုက်နိုင်မည်ဖြစ်ပါသည်လေးပြမယုံသားသောဤဖြင့်ရသောငွေကြေးသည်ရင်းရသည်နှင့်မကာမိတီကြီးဖြစ်၏လေးပြတန့်ရခြင်းကအရင်နဲ့မမျှသောအကျိုးပေသည်ဂျေပီစင်ဂျေပီစင်ဆိုသည်မှာစစ်လူမျိုးစာပေပညာရှင်တစ်ယောက်ဖြစ်ပါသည်မယုံသားဤဖြင့်ရသောငွေကြေးသည်အရင်ကြီးသလားအမျက်နည်းတော်လဲလေးပြတန့်ရခြင်းကအမျက်ကြီးသလားအရင်နည်းလာသည်ဟုသောစကားကိုလူတိုင်းလိုက်နာခြင်းသုံးနိုင်ရန်ခက်ခဲလာတော်လဲလူတိုင်းကြိုက်နိုင်ကြမည်ဟုထင်မိသည်မိမိကိုယ်တိုင်ကမယိုးဖြောင့်နိုင်စေကမူယိုးဖြောင့်သူများနဲ့သာပေါင်းတင်ဆက်ဆံမှုပြုလိုသည်မှာလောကဓမ္မရာဟုသာဆိုရပေတော်မူလက်ပြတန့်ရခြင်းစိတ်လုံရခြင်းကိုကျွန်တော်အလွန်တန်ဖိုးထားမိသည်အထူးသဖြင့်ဝေးချင်းနဲ့ပတ်သက်လာလျင်ပိုပြီးတန်ဖိုးထားမိသည်ကိုမရသည့်မရထိုက်သောငွေကြေးကိုတပြားတစ်ချက်မျှမယူမိအောင်ကျွန်တော်တရိပ်ထားသည်တင်းတင်းကြပ်ကြပ်ဒီနာဆောင်သည်ကျွန်တော်ဘဝကုသိုလ်ကံကလည်းကောင်းသည်ဟုဆိုရမည်တင်သည်ကျောင်းဆရာစာရေးဆရာအလုပ်နှင့်အသက်မွေးခွင့်ရသည်ထိုအလုပ်နှမျိုးလုံးကလည်းကျွန်တော်အားတင့်တင့်လျောက်ပတ်စွာနေထိုင်စားသောက်နိုင်လောက်အောင်ဆောင်လျှောက်သည်ကျောင်းဆရာဘဝတွင်ချွတ်ချွတ်ငဲ့ငဲ့နေရသည့်အင်ရှင်မ၏ရွေးတွင်ငွေစားများကိုပြေးပြေးပြီးပေါင်နှံခဲ့ရသည့်ကာလများကိုအတော်ကြာကြာဂျုံခဲ့ဘူးပါသည်သို့သောသီလချိုးပေါက်သွားလောက်သည့်အထိတခါမှကြက်တဲချင်းမြောင်းချင်းမဖြစ်ခဲ့မိသားစုတစုလုံးအငက်ငက်အပြက်ပြက်ဖြစ်နေသောကြောင့်သီလပြည့်ရသည်ကိုနားလည်ရန်လွယ်ကူပါသည်သို့တော်လည်းကျွန်တော်လောက်မကြက်တဲမချင်းမြောင်းပါပဲလျက်မိမိလက်ပြားကိုနှင်းချပြီးတိတ်ခါကိုငွေချင်းနဲ့လဲပြစ်လိုက်သောသူများကိုတွေးလိုက်မိသောအခါအံ့ဩခြင်းမဖြစ်မီတော့လေထိုးထိုးသောသူတို့၏ဒီလကျိုးပြည့်ရခြင်းအကြောင်းကိုစဉ်းစားကြည့်မိသည်။ဘာကြောင့်ဒီလိုဖြစ်သွားရသလဲဆိုတာမျိုးကိုတွေးနေမိတတ်ပါသည်။ကျွန်တော်တွေးမိသလောက်မှာမိသားစုများအနေအင်ဦးနတ်ကဖြစ်စေအင်းရှင်မကဖြစ်စေသို့မဟုတ်မိသားစုဝင်တယောက်နှစ်ယောက်ကဖြစ်စေဂုံတုဂုံပြိုင်ပကာသနကိုလိုက်စားလွန်ခြင်းအစားအသောက်အနေအထိုင်လုံလီခြင်းတို့ကြောင့်ဖြစ်လာတတ်သည်ဟုထင်မိပါသည်အများဆုံးတွေ့သည်မှာထိုးသောသောသီလပြတ်မှုများသာဖြစ်ပါသည်ငယ်စဉ်ကဘာသာရေးအဆုံးမနည်းပါးခဲ့သောကြောင့်သီလဆိုသည်ကိုပင်နှလုံးသားတွင်အရာမထင်ခဲ့သောသူများလည်းရှိနိုင်ပါသည်ထို့သောဖျားကြောင့်ကံကြီးစီတံများကြားတွင်ကြီးပြင်းလာခဲ့ရသောသူများသည်ပင်လည်းလိပ်ပြာပြောက်သွားသည်ကိုတွေ့လည်ရသောအခါပရဏအချက်မှာကျွန်တော်အထက်တွင်ပြောဆိုခဲ့သည့်အတိုင်းဂုံတုဂုံပြိုင်ပကာသနကိုမတွန်းလှန်နိုင်ရင်အစားအသောက်နေထိုင်တွင်လုံလီခြင်းတို့ကြောင့်သီလကျူးပေါက်ရခြင်းသည်ကအများဆုံးဖြစ်သည်ဟုထင်မိပါသည်မိသားစုဝင်တို့အနေအင်းရှင်မသည်အလွန်ကိုအရေးပါသည်ဟုလည်းထင်မိပြန်သည်အင်းရှင်မ၏ပကာသနမမောမှုကြောင့်ပျက်စီးသွားရသည့်သီလတွေကိုတွေ့လည်ရသောအခါကျွန်တော်ဇနီးကိုအလွန်ကျေးဇူးတင်မိသည်သူသည်ကျွန်တော်ကိုလိပ်ပြာငယ်အောင်မလုပ်ခဲ့မယုံမသားရသောငွေကြေးသည်အရင်အနည်းကြီးသလောက်အကျိုးအမြတ်နည်းသည်ဟုသောစကားကိုကျွန်တော်အထက်ထက်သုံးသပ်ကြည့်မိသည်ထို့ကဲ့သို့မဟုတ်တန်တရားနည်းတွင်နဲ့ငွေတွေကြေးတွေအတော်မတက်ရှာဖွေ၍စီစဉ်ကြီးနဲ့ခဏတပြုတ်ဟန်ဟန်ပပနေလိုက်ပြီးရှောင်းတခင်ဆိုသလိုထောင်တွင်အနားယူလိုက်ကြတာတွေကိုလည်းတွေ့ပူပြီးဓမ္မလွန်တို့ခရီးရှိထွက်သွားရတာတွေကိုလည်းတွေ့ပူပြီးသူရှာတာတွေကိုသူဘလောက်ခံစားလိုက်ရတလဲဟုတွေးဆချိန်ဆက်ကြည့်လိုက်မိတော့ခါအရေးအနည်းကြီးသလားအမျက်နဲလာခြေတကားဟုအောင့်မေ့လိုက်မိသည်ထိုအခါမျိုးတွင်မိမိစားနေသောမြေခွက်ကိုကျွေးပကံဟုသဘောထားနိုင်သူကကြီးမြင့်တော်သူသည်မိမိစားနေသောချွေးပကံကိုမြေခွက်နဲ့မထူးဟုသဘောထားနိုင်သူသည်လည်းကြီးမြင့်သူပေသည်ဟုသောစကားလေးကိုတတိယမိတတ်သည်ထမင်းကို
ye salam ponwe, tesan ne ya valiye. Mien shia chami ne do duga, lake yata ne do duda, pin nine be like me. Shubagan shuigwane, sani ya ze ono, lake yamalo nine do duga, a twin ze twin, chilan sazada, pin ne be like me. Sao gong, sao doha, tingo, say that de joa lazi be, yimia do yau ja gong lui. Saita, the papa pola segalian. Toza ogo, a capchayan. The charm much out with shamane vane. Saisia gonga, ye tado, sao gomidi. Bruye, bruye sudiga, piente salasaya, niti saya pipadi. Nami dantra, mamali a lara madiba, shivaziro. A ye jidiga, two driver pity. Two e, sape a capcha like bonego. Chang da bwa grega, chai long do chang, masu tema, kuta la mi bati di. The same thing since I chi lai lili, do do go to boja lili, chike yavati. Mimi gurai, sari yila role, do do di. Lan yun the pue, chilla gavati. Chano de gegu, ninit tate, the shame mame, kanza migedo sam yago, piale doda do karile, do biodolo. Say that go to Jazido, Mimiado, Yajagon, say that go bido, Sam Yago, Tamu Tazum Pinidigo, Duya Mibadi. Ito so like Dojo, Say Ajimia Pichadi, Bimone, the Go Nashim, Ubijingo, Sado Sado, Tajan Say Ajimia E, Giwai Lanyo Sao Murigoda, Yinyon Dihu, Matinze Lova, Tosa Murigo. Sapa wa doni yala mada, kaukai miga jim chapadi. Kangangere, chanoru pake di ma, wutu miada pjeti. Tojao, dejan vidali, lunge sapa tamaru e se dago, dejoa zinai di maho. Wutu siaru dile, lunge ru e se dago, nimia mangando, se da dejoa mumio bena di hu, chano yong jibadi. Gongo bioyali, miasa piata ken e. Data naro ba zato miadi. Todo do, say that go pina in dojang dali, genoru, suela neyadi hu, soya barami. Sado rego, talai paundo, genoru, suela ngemido, kalabo wutu miago, piambi senza jimi badi. A chitta da wutu miagole, geno jake badi. Tu yuene, tu jake digo, a san hu maso naima. Tozinga, Kanzamugo, Yaku Jano Piami Tonda Chilaido, Lezamu, Yode Mumapado, Nita Chintata, Chinedigo Duya Vadi. Janoma, Duro Gonsi, Yakja Gonsi, and Nene Miashivadi Suli, Siaji Shu Rong Bada Piangedo, Kabaka and Win Wutu Miai Jesu, Ado Jibadi Hu, Jano Piowin Madi. Siaji Kurangale, Kalebuwa Duin Yagedo, No Nedi Say them Yama, Ganuin Wutu Gong Yugo, Pala Yama, Mimme Pyokwe Dwadi Hu, Wunka, Yeda Kebu Wadi. Todo, Wutu Gong Yaga, Andwe Bimujang, Dajan Hu, Yaku Ka, Konija Do Sao Miago, Jano Pakemijang, Wunga Madi. Tojang, Wutu Ziang Miago, Jano Degego, Jesu de Madi. Now carrying up ye, Wutu Swejang, Sia Yishu Rang Yi, Salu Solani, Pasa Gomaso, Palai Mibarodi, India Pi, Siaji Yi, Tata Dama Dangule, Palai Mibiandi, India Pi, Mimi Go Mimi, Ye Ye Wun Wun, Susan Wundo Samule, Titan the Law, Winlage Yadi, Togedo Winla Dojangle, Chenobo Wama, Titan Do Jo Jesu Rogo, Kanzage Yadi. We Jesse Wamugo solo di Mahoja, Sapa du di Naimadi. Mimi Buago, Chenna Nindo, Tuka Mugoda, solo badi. Mido Wimpisi, a tapa sabe, a capcha bonego, Sapa du, say Winza like me who, Geno Timmy badi. To do, Saye Luduro dole, Senna the Apchella like me who, Timmy badi. Manyane, Senzania. Pinya ye yiman jama, Parigo Sinaya miso di te, Pelu Sinaya migo,
tin be jin phit tin thi taba du ro i atwe mya go mat nyan twin twin ni thi the ko rai twe to da da law lou pe tin thi James Speedy so di ma scot lu myo kabya sia ta yaw phit par di jano ko rai ga chang sia ta yaw phit ni thi apin yan ni that dai chang da ngin le mya ne thi twet sit san ni ya do chang la ma di ee so main le go yin de ga lite bi net te mi ba di sia yi pyo di pinya ye yi man che ko sin jin dat tu dai ga lak khan ya mi da phit par di chano ko rue go pyo lai pi ya si yin ni chano ru ta nge tami nge chang da nge mya di man nyan le rue ta ba tu ro ee atwe mya go mya nai da mya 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 taik the nai bo go da long ban ni ja ba di ကိုယ်တိုင်တွေးဖို့စဉ်းစားဖို့သတိမရနိုင်ကြတော့ပါကိုယ်တိုင်စဉ်းစားဖို့မဆိုထားပြီတပားသူစဉ်းစားထားသည်ကိုပြင်ရင်ကျိုးတင်ကြောင်းတင်စဉ်းစားပြီးမှတ်သားတာမျိုးမဟုတ်တော့ပဲအတုံးလိုက်အတိတ်လိုက်မှတ်တာမျိုးလောက်သာစွန့်နိုင်ကြပါတော့သည်ကျွန်တော်ကိုယ်တွေကိုပြောပြရစီဆယ်တန်းမြမကျောင်းသားတွေကိုဆိုကြပါစို့သူတို့သည်မြမလူမျိုးတွေဖြစ်ကြသည်မြမစကားပြောသောပတ်ဝန်းကျင်တွင်မြမစကားကိုပြောပြီးကြီးပြင်းလာခဲ့ရသည်ထို့ပြင်မြမစာကိုသူငယ်ရမ်းမှစ၍17နှစ်တိုင်တိုင်တင်ယူခဲ့ကြပြီဖြစ်သည်ဆယ်ရန်းတွင်တင်နေသောမြမစာဆရာတယောက်သူတို့ကိုဘာသာစကားတင်ပေးနေရန်တာဝန်များများဆဆရှိတော်သည်မဟုတ်တွေးခေါ်စဉ်းစားတတ်ရန်ကိုသာတင်ပေးရတော်မည်ကျွန်တော်ကဤသို့ခံယူသည်ထို့ကြောင့်ဆယ်တန်းပြထန်းချက်တွင်ကဗျာနှင့်ဇကပြေဟူ၍ရှိသည်ကဗျာကိုထားလိုက်တော့ထိုက်တဲ့တလောက်တော့ဆရာကသင်ပေးရပြီလိမ့်မည်ဇကပြေတွင်ကဆရာသင်ပေးတဲ့သာများများမပါသူတို့ဘာသာဖတ်နိုင်သောစာရွေကြီးဖြစ်သည်ဒီတော့ကျွန်တော်ကအလဟတအချင်းမကုံအောင်သူတို့ဘာသာအိမ်ကဖြတ်လာဖတ်လာပြီးမှစာသင်ရာတွင်ကြိုးကြောင်ဆွေးနွေးတာမျိုးလောက်ကိုသာလုပ်ချင်သည်ဖပုံဖန်ဤကိုလည်းတရားပြောပြလိုက်ပါသေးသည်ထိုနည်းများကနံပါတ်1စာရေးသူဤဗရဏအာဘောပြောလိုရင်းအချုပ်ကိုရှာပါနံပါတ်2ထိုအဆိုဗရဏအာဘောမှန်ကန်ကြောင်းဘယ်လိုကြိုးကြောင်းပြသလဲနံပါတ်3သူ့အကြောင်းပြချက်တွေခိုင်မာကြောင်းဤသို့အထောက်အထားတွေကိုပြသလဲဤသို့ကျွန်တော်ကတည်တည်ချာချာဖတ်ရန်ခိုင်းလိုက်ပါသည်ဆိုကြပါစို့မျိုးသားပညာဝန်ဥပိုးချာရည်သည့်အမျိုးသားနှင့်ဟူသောဆောင်းပါးကိုတရားဖတ်ရန်မှာထားလိုက်ပါသည်။နောက်တစ်ချိန်ရောက်တော့ဗရဏအာဘောကိုပြောစမ်းဟုမေးလိုက်သည့်အခါတဲ့တဲ့မက်မက်ရောက်သွားအောင်ပြောနိုင်သည့်ကြောင့်သာတခါမျှမတွေ့သေးပါ။ဗရဏအာဘောနားတွင်ရည်သည့်ရည်သည့်လောက်သာပြောတတ်ကြသည်ကိုတွေ့နေရပါသည်။စာဖတ်သူအံ့ဩသွားပါသလားမအံ့ဩပါလိမ့်နဲ့ကျွန်တော်တို့တန်းငယ်သမီးငယ်များသည်မှတ်ဉာဏ်ကိုသာအားကိုးနေကြပြီဖြစ်သည်စဉ်းစားရကောင်းမှန်းမသိကြတော့ပါဒီထက်ပိုပြီးပြောလိုက်ရလေသူတစ်ပါးစဉ်းစားထားသည်ကိုပင်ကြိုးတင်ကြောင်းတင်ချစ်ချင်းမြင့်မြင့်မစဉ်းစားတတ်ကြတော့ပါကျွန်တော်ပြောခဲ့သည်တို့ကိုကျွန်တော်ကလက်တွေ့လုပ်ပြနိုင်ပါသည်ထို့ကြောင့် James Speedy အတွေးကိုတင်ပြလိုက်ရပါသည်သူတစ်ပါးမျက်လုံးကျွန်ုပ်တို့ကိုပျက်စီးစေသည်မှာတပားသူတို့၏မျက်လုံးများဖြစ်ပေသည်ကျွန်ုပ်မှတပားလူအလုံးမျက်စိကန်းနေကြမည်ဆိုလျင်ကျွန်ုပ်သည်အိမ်လှလှပြိဘောကလှလှတို့ကိုအလိုရှိတော်မည်မဟုတ်ချင်ဖရန်ကလင်ဆိုသည်မှာအမေရိကန်စာရေးဆရာကြီးတစ်ယောက်ဖြစ်ကြောင်းကိုမြန်မာစာဖတ်ပရိသတ်ကအတော်လေးရင်းရင်းနှီးနှီးသိနေကြပြီဖြစ်ပါသည်သူစကားလေးကိုကြားလိုက်ရတော့ခါအကမ်းမရတနက်ခါမလို့ဟူသောမြမစကပုံလေးကိုလည်းသွားပြီးတတိရလိုက်မိပါလေသည်ကျွန်တော်အိမ်ကိုဆေးတုပ်နေမိသောကြောင့်ယခုဤစာပိုင်လေးကိုရေးလိုက်မိခြင်းဖြစ်ပါသည်ကို့အိမ်ဆိုတော့ကြည့်လို့ကောင်းအောင်ပြိဘောကများကိုလည်းဧည့်သည်ဆောင်သည်လာလိုက်သည်နှင့်တင့်တယ်အောင်ဆိုတာမျိုးပြင်ဆင်ရပါလေတို့တို့ပြောရလျင်တပားသူတွေအထင်မသေးအောင်အဆက်ဆက်ရရာလုပ်နေရသည်ဆိုပါစို့
ကျွန်တော်သာမဟုတ်ပုထုဇဉ်လူသားမှန်သမျှဤသို့နေနေကြီးဖြစ်ကြသည်ဟုလဲဆိုရပါတော်မည်။စာရေးဆရာကြီးမစ္စတာဖရန်ကလင်ကတော့ကျွန်တော်တို့ကိုပျက်စီးစေသည်ဟုပင်ဆိုလိုက်ပါသေးသည်။ထို့အချက်ကိုဆက်လက်ဆင်ញင်ကြည့်လိုက်တော့ခါတွင်လဲအတော်ကြီးကိုမှန်ကန်သည်ဟုဆိုချင်ပါသည်။ကျွန်တော်တို့တွေကတိုက်ကြီးအင်္ဂါ ချမ်းကြီးဝင်းကြီးနဲ့နေကျင်ကြသည်။နောက်ဆုံးမောကားတဲ့ကြီးတွေကိုစီးကျင်ကြသည်။ဤဒီမှာလဲအဆမ်းမဟုတ်ပါ။ပုထုဇဉ်တွေမဟုတ်ပါလား။လှရာမြင်လျင်လိုချင်သည်ပေါ့။ဆန္ဒတွင်လျင်ဝေချင်သည်ပေါ့။ဤသို့ဝေချင်တော့ဝေနိုင်အောင်စူးစမ်းကြရပြန်သည်။ရိုးရိုးသားသားစူးစမ်းလျင်တော့အကြောင်းမဟုတ်သေး။လိန်ညကောက်ကြခိုးကြဝက်ကြဖြစ်လာတော့ခါရင်မူကစရိတ်တာပျက်စီးလာသည်ဟုဆိုရပါတော်မည်။ စင်စေစရိုက်တာပစ္စည်းလာသည့်အထိမရောက်စေကမူလှလပပပစ္စည်းအသင်အတုံးဆောင်တစ်တွေပေါ်လာလိုက်လို့ကိုမတော့နိုင်တော့ကြောင့်စိတ်မချမ်းမသာဖြစ်နေလျင်ပင်ကို့မှာပစ္စည်းသွားပြီဟုဆိုနိုင်ပါသည်စိတ်ဆင်းရဲနေရပြီမဟုတ်လားကျွန်တော်တစ်ခါတည်းရန်စဉ်းစားကြည့်မိသည်ကျွန်တော်တို့ငွေကြေးရှာကြဖွေကြလောက်ကြကိုင်းရသည်မှာတတ်တောင်တက်တာစားဝတ်နေရေးအတွက်ထက် လူထင်ကြီးအောင်လူထင်မသေးအောင်ရှာဖွေနေရသည်ဟုထင်မိပါသည်ကျွန်တော်တို့ယောက်ျားသားများထက်ငယ်ရွယ်နှုတ်ပြသောမိန်းကလေးများမှာတော့ပိုပြီးဒုက္ခရောက်ကြသည်ဟုထင်မိသည်စားရာကိုလူမမြင်ဘူးဝတ္တာကိုလူမြင်တယ်ဟုသောစကားကိုထောက်လိုက်လျင်သူများတကာ၏မျက်လုံးကိုကျွန်တော်တို့အဘယ်မျှအလေးမူကြောက်ရွံ့ကြောင်း တိတာလှပါသည်ယခုတလောကုန်းတိုက်ကြီးတွေပလာဇာကြီးတွေပေါ်လာလိုက်တော့ခါဖက်ရှင်ချိုးတွေပေါ်လာလိုက်တော့ခါမိန်းကလေးတော်တော်များများအဖို့သူတစ်ပါးမျက်စိဒဏ်ကိုသာမဟုတ်ကိုမျက်စိဒဏ်ကိုပါခံစားရလေတော်သည်လှရာကိုမြင်လိုက်တော့ကိုကိုယ်တိုင်ကကိုပဲဝှစ်ချင်မြန်သည်စားချင်မြန်သည်လှချင်မြန်သည်မဟုတ်လားဒီကြတဲ့တွင် ယောက်ျီချုံမောလက်ပါသည်တယုတ်ဆောင်များကဝတ်စင်လှုပ်ရှားပြလိုက်ပြန်တော့ခါထိုတန်တွင်အားလုံးကိုကြံ့ကြံ့ခံရက်တီနိုင်ဖို့ဆိုသည်မှာတော်ရုံတန်ရုံမိန်းကလေးတယောက်ကိုမလွယ်ရေးချမလွယ်ဆိုတာမျိုးဖြစ်သွားရလေတော့သည်ဒီတော့ဆရာကြီးဖရန်ကလင်ပြောသလိုပျက်စီးခြင်းတို့တိုင်သွားတတ်ကြပြန်လေတော့သည်ဆရာကြီးကတော့သူ့အတွက်ကို သူပြောသွားခြင်းဖြစ်ပါသည်ကျွန်တော်ကတော့ကိုယ်တိုင်ပါဝင်လူလင်လုံမများအတွက်ပါစဉ်းစားနေမိပါသည်လက်ပြဆိုင်တွေကလည်းရန်ကုန်မန္တလေးလိုမြို့ကြီးတွေကိုမပြောနေနဲ့တောမြို့တောရွာကလေးများ၌ပင်ပေါ်ပေါက်လာနေသည်မဂ္ဂစင်ဂျာနယ်များတွင်ပါသောကြော်ညာများကိုကြည့်လိုက်ရင်အလကုန်ပစ္စည်းကြော်ညာတွေက တဝက်လောက်ပါနေသည်ဟုထင်မိသည်တချို့အလကုန်ပစ္စည်းများဆိုလျှင်ဘလို့သုံးလို့ဘလို့လှသည့်ပစ္စည်းများမှန်ပင်ကျွန်တော်တို့မသိနိုင်တော့ပါကျွန်တော်တို့သိလိုက်သည်ကအတော်သေးကြီးမှာပဲဟုမှန်းလိုက်ပြီးချင်းလောက်သာဖြစ်သည်ကျွန်တော်ကမိန်းကလေးတွေအချောင်းကိုသာပြောနေခဲ့မိသည်ယောက်ျားလေးတွေအချောင်းကိုလည်းရှက်ရှက်နဲ့ပင်ပြောလိုက်ရအောင်မည်မကြသေးမီက ကျွန်တော်တပည့်နေကတထေးတယောက်ရန်ကုန်ရောက်ပြီးကျွန်တော်စီဝင်လာသည်ကျွန်တော်ကစပင်ရှီနိုးနေတော့ကြောင့်စပင်ညက်ဆိုင်သို့သွားတော့မည်ဆဲဆဲဖြစ်ကြောင်းတူတီသွားတော့သူကကျွန်တော်လဲဒီနေ့စပင်ညက်မလို့ပဲဆရာလာသွားကြရအောင်ဟုပြောသည်နဲ့ဆရာတပည့်နှစ်ယောက်စကားတပြောပြောနေပင်သူကားနဲ့လိုက်သွားခဲ့သည်ဆိုင်ထဲဝင်လိုက်တော့မှမိန်ကလေးတွေစပင်ညက်ပေးသောဆိုင်ဖြစ်ကြောင်း တည်တော်သည်မတတ်နိုင်ပါဘူးလေစပင်တိုသွားရင်ပြီးတာပဲဟုအောက်မေ့ပြီးစပင်ညှက်ခံလိုက်ပါသည်မပြီးပါခေါင်းလျှော်ပေးပါသည်မပြီးသေးပါခေါင်းကိုတန်းစင်ပြီးတော့ခါမျက်နာကိုဘာတွေမှမသိလိမ့်ပေးပြန်ပါသည်ဒီတော့မှမျက်နာပေါင်းတင်တီဆိုတာဒါကိုဟုသိလိုက်ရပါတော့သည်စက်ကြောလေးတစ်ချက်နှစ်ချက်ဆွဲခြင်းအောင်ဆောင်လိုက်ပါသေးသည်ဒါပါပဲ ထွက်လာလို့ဘလောက်ပေးခဲ့ရတယ်လဲမေးကြည့်တော့၅000လေးရတယ်
ဟာမင်းဥစာကနွားတကောင်ဖိုးပါလားဟုအော်လိုက်မိပါသည်ကျွန်တော်ပိုက်ဆံမဟုတ်တော့လဲကျွန်တော်အတော်လေးနှမျောလိုက်မိသည်သို့သောသူကတော့ကျွန်တော်ကိုကြည့်ပြီးအတော်သဘောကျနေပုံရသည်အဲ့ဒါကတော့သူတစ်ပါးအမြင်မှာလှချင်လို့ပဲလားဒီလိုငွေကုန်ခံနိုင်တာကိုပဲအယတာယူရလားကျွန်တော်မသိနိုင်တော့ပြီရက်ရစာတသက်တခါကောင်းကြမှာတကားလာရွက်ခေါ်စမယ်သို့သောများသောအားဖြင့်လမ်းထိပ်ကဘုံဆံရောက်နေသောကြောင့်တကားခေါက်တန်းကိုမကြားလိုက်မိခြင်းမတ်ဒရိုင်းအမေရိကန်ဆိုင်းဆရာကြီးမတ်ဒရိုင်းကိုမြန်မာစာဖတ်ပရိသတ်ရင်းနှီးနေကြပြီဖြစ်ပါသည်ဟာသညံဇမနညံထက်မြက်လာသောဆိုင်းဆရာကြီးဖြစ်ကြောင်းကိုလည်းသိနေကြပြီဖြစ်ပါသည်တသက်တခါကောင်းကြမှာတကားလာရွယ်ခောက်စမြဲဆိုသည်လူသုံးများလာသောစကားစုနေဖြစ်ပါသည်ထိုစကားဤသူ every day had his day ခွေတိုင်းမှာရရစာရှိသည်ဟုသောစကားလည်းရှိပါသေးသည်တဘောချင်းခတ်စင်စင်ဟုယူဆမိပါသည်ဆရာကြီးကလမ်းထိပ်ကဘုံဆံရောက်နေသောကြောင့်တကားခောက်တန်းကိုမကြားလိုက်မိချေဟူသောစကားကိုတွေ့လိုက်ရသောအခါမပြုံးမဲမနေနိုင်အောင်ဖြစ်လိုက်ရပါသည်။ဟာသတကယ်ကောင်းလာပြီဆိုရင်ရင်မောရပါသည်။ကျွန်တော်ဆိုလိုသည်ကရယ်ပြီးမောသွားရတတ်သည်ဟုဆိုလိုခြင်းဖြစ်ပါသည်။သူပြောလိုက်သည်ကိုနားထောင်ပြီးနောက်ငါ့ဘဝမှာကောဘလောက်များလွတ်သွားခဲ့မိပါလိမ့်ဟုပြန်တွေးတော်ငင်းမောမိခြင်းဖြစ်ပါသည်။လမ်းထိပ်ကဘုံဆိုင်ဟုဆရာကြီးကဆိုပါသည်ဘုံဆိုင်ဟုဆိုလိုက်သည်ကအရက်တော့မူနေသည်ဟုဆိုလိုဟန်မရှိပါအပေါင်းအသင်းများနဲ့ပျော်ပျော်ပါပါဟေလာဝါလာလုပ်နေသည်ကိုဆိုလိုခြင်းဖြစ်သည်ဟုကျွန်တော်ယူခြင်းပါသည်ကျွန်တော်မိတ်ဆွေဆရာတစ်ယောက်ကပြောဘူးပါသည်အခွင့်ရေးဆိုတာဘုသူစီကိုမဆိုရောက်လာတတ်တာပါပဲဒါပေမဲ့ယူနေအောင်အစ်စ်မပြင်ထားလို့မယူနိုင်တာပါတကားခောက်ပြီးမဲ့မဖွင့်ပွေးနိုင်ဘူးပေါ့သူကပြောပါသည်သူစကားကိုကျွန်တော်အလေးအနက်ခံယူလိုက်မိပါသည်ဆရာကြီးပြီမိုးနေကနာကတ်တွင်အလုတ်လုတ်လို့မရအတိတ်တွင်လည်းအလုတ်လုတ်လို့မရပစ္စုပန်မှာသာအလုတ်လုတ်လို့ရသည်ပစ္စုပန်သည်အလွန်အရေးကြီးသည်ဟုပြောခဲ့ပူပါသည်ပစ္စုပန်ကိုကောင်းကောင်းအသုံးချနေသူတို့အဖို့တကားလာပြီးခောက်လိုက်ရင်ဖွင့်ပေးလိုက်ရန်အသင့်ဖြစ်နေသည်ဟုထင်မိပါသည်တနည်းအားဖြင့်ပစ္စုပန်ကိုအသုံးချနေသူသည်တကားခောက်တန်ကိုနားဆွင့်နေသူဖြစ်သည်ဟုဆိုနိုင်ပါလိမ့်မည်မျက်စိအောက်တွင်ကောက်ကံငင်ကဆိုသလိုအောင်မြင်ကြည်ပွားသူတို့၏ဘဝများကိုထိုက်တင်သလားကျွန်တော်လစ်လာကြည့်မိဖူးပါသည်ရုတ်တရက်ကြည့်လိုက်လျင်အခွင့်အရေးကောင်းကိုရှလိုက်သောကြောင့်ကြည်ပွားအောင်မြင်သွားသည်ဟုထင်เสียအကြောင်းရှိပါသည်သို့သောသူတို့သည်အခွင့်အရေးကောင်းကိုရရန်ပြင်ဆင်စောင့်စားနေခဲ့သည်ဖြစ်ကြောင်းတွေ့လာရလေရှိပါသည်လမ်းထိပ်ကဘုံဆိုင်တွင်အချိန်ဖြုံးနေခဲ့သူများဟောက်ကြပါချင်းပုဂ္ဂိုလ်ကျော်များကိုကျွန်တော်အင်တာဗျူးလုပ်ခဲ့ပူပါသည်အဝဇာကောင်းသူတို့ကိုတွေ့ခဲ့ရပါသည်ဆရာပါရဂူနှင့်ဗာမင်ဂန်ဆရာတော်ဟုကြော်စောသောဒေါက်တာရေဝတ္တတို့ဖြစ်ပါသည်နှစ်ဦးလုံးမှာတကယ့်ကိုကြည်တော်သားလေးများဖြစ်ကြပါသည်အလွန်ချောင်ကြလာသောချောင်ယူချောင်ကြားကကြည်တော်သားလေးများဖြစ်ကြပါသည်သူတို့ငယ်စဉ်ဘဝကိုလမ်းပြီးတွေးလိုက်မည်ဆိုလျှင်ဘလို့မှဤသို့သောဘဝမျိုးကိုမှတ်နိုင်เสียရမရှိသို့သောကျွန်တော်တို့အားလုံးကသူတို့ကိုမောကြည့်နေရသည်ကျွန်တော်ဆိုလျှင်မဟာဝိဇ္ဇာရံကိုဂုံဒူးနှင့်အဆင့်တက်ကအောင်ခဲ့သည်သို့သောဆရာပါရဂုနှင့်ဘာဆိုင်မှာတနည်းရှင်ပြောလိုက်ရသည်ကပင်ရှက်เสียအားနာเสียကောင်းနေတော်သည်သူတို့ဘဝကိုစုံစမ်းကြည့်လိုက်တော့ကြံတန်းလိုက်သည့်ဘဝပင်ပန်းလိုက်သည့်ဘဝပြောနေလို့ပင်ကုံနိုင်တော့မည်မထင်သို့သော
ကျွန်တော်တို့ဤထားလိမ့်မိဒီကသူတို့ကပြစ်စုံပန်းကိုသာအာယုံဆိုင်ကြသည်အနာဂတ်ဆိုတာတွေကိုတာမန်မျှလောက်တာသဘောထားလိုက်ကြသည်ခွင့်ရေးတွေကသူတို့ကိုတကားမကြားခဏလာကောက်သည်ခောက်လိုက်တိုင်းအသင့်ဖွင့်ပေးလိုက်နိုင်ကြသည်သူတို့ကအမြဲအသင့်နေအသင့်ဖြစ်နေကြသောကြောင့်ဖြစ်သည်ဟုကျွန်တော်မှတ်ချက်ချလိုက်မိသည်ဆရာကြီးမတ်တရန်း၏ စကားနဲ့ဆိုရလျင်ဟေလာဝါလာသမားများမဟုတ်သောကြောင့်သာဆိုရပြီတော်မူ။နောက်ဆုံးမှာတော့ဖြင့်ပြစ္ဆုတ်ပန်းသားလျင်အရေးကြီးဆုံးဆိုသည်မှာသင်္ချာလာပါတော်သည်။ပြစ္ဆုတ်ပန်းမှာလမ်းထိပ်ကဘုံဆိုင်တွင်ဟေလာဝါလာလုံမနေမိဖို့သာလျင်အရေးကြီးသည်ဟုထင်မိလာပါသည်။ပြစ္ဆုတ်ပန်းဆိုရကလည်းလောကီကြီးပွားမှုအတွက်သာမကနိဗ္ဗာန်ရောက်ကြောင်းမှာလည်း ပြစ္ဆုတ်ပန်းဆက်ဆက်ကသာလျင်အရေးကြီးသည်ဟုဆရာတော်ကြီးများကမကြာခဏဆုံးမတော်မူကြကြောင်းစာဖတ်သူတီဗီဖြစ်ပါသည်။